ဘုရားမြင်မှဘုရားကိုမြင်တယ်ဘုရားကိုကိုယ်ထားကြပေမဲ့လို့ဘုရားရုပ်ပွားတွေကိုရှ िख ိုးနေကြပေမဲ့လို့ဘုရားကိုမမြင်ကြဘူးအရိယာဏအတ္တတာဝေအရိယာပုဂ္ဂိုလ်တို့ကိုမြင်လေမရှိတဲ့ပုဂ္ဂိုလ်လို့နဂုလပိတုသုတ်တံမှာဟောထားတဲ့စကားတစ်ခုရှိတယ်အတုတဝါပုထုဇနောတတိပဌံစာသောတရားမှာဘဟုတုတမရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်မျိုးအဲ့ဒီပုဂ္ဂိုလ်မျိုးတွေဟာအရိယာဏအတ္တတာဝီဘုရားအစရှိတဲ့အရိယာပုဂ္ဂိုလ်တို့ကိုမမြင်ဘူးဘူးအရိယာဆိုတာဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုတော့အာရကတကိလေသေဟိလောဘဒေါသမောဟစသောကိလေသာတရားတို့မှဝေးတဲ့အတွက်ကြောင့်ကိလေသာတရားတွေဝေးအောင်ပြုနေတဲ့အတွက်ကြောင့်အရိယာပုဂ္ဂိုလ်အနယေနဣရိယနာတောအကျိုးမရှိသောအဖြစ်ရှိသောတရားတို့မှာကျင့်လေမရှိတဲ့ပုဂ္ဂိုလ်အယေဣရိယနာတောအကျိုးရှိတဲ့ကုသိုလ်တရားတွေမှာကြတော့ကျင့်နေတတ်တဲ့ကိလေသာတွေကနေဝေးအောင်အာထုတ်နေတဲ့ပုဂ္ဂိုလ်တွေကိုအရိယာလို့ခေါ်တယ်အဲ့ဒီအရိယာပုဂ္ဂိုလ်တို့ကိုမမြင်တဲ့ပုဂ္ဂိုလ်အရိယာပုဂ္ဂိုလ်ဆိုတာကဒီလောကမှာဆိုရင်အကုသိုလ်တရားတွေကင်းအောင်ပြုပြီးထားတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့ဘုရားရှင်များပိစေကဗုဒ္ဓများမြတ်စွာဘုရားရဲ့တရားတော်အတိုင်းကြင့်ကြံနေထိုင်ကြသောဗုဒ္ဓသာဝကဆိုတဲ့ဘုရားတပည့်သူတော်ကောင်းပုဂ္ဂိုလ်များအဲ့ဒီပုဂ္ဂိုလ်တွေကိလေသာတွေဝေးအောင်ကျင့်သုံးနေကြတဲ့ပုဂ္ဂိုလ်တွေသူတို့ကိုမမြင်ဘူးဘူးမမြင်ဘူးဘူးဆိုတဲ့အခါကျတော့ဘလို့မမြင်တာလဲဆိုတာရှိတယ်နောက်သပ္ပုရိတာဆိုတဲ့သူတော်ကောင်းတွေကိုလည်းမမြင်ဘူးဘူးသူတော်ကောင်းတွေဆိုတာကပိစေကဗုဒ္ဓတထာဂတသာဝကသသပ္ပုရိတာတိဝေရိတ္တပါလို့အဲ့ဒီလိုဟောပြတော့ပိစေကဗုဒ္ဓများမြတ်စွာဘုရားရဲ့တပည့်တော်ဝကများအဲ့ဒါသပ္ပုရိသဆိုတဲ့သူတော်ကောင်းပုဂ္ဂိုလ်တွေဒီတော့သူတော်ကောင်းပုဂ္ဂိုလ်တွေဆိုတာဘယ်လိုပုဂ္ဂိုလ်ကိုသူတော်ကောင်းလို့ခေါ်တာလဲသောဗနာပုရိသသပ္ပုရိသတင့်တယ်သောအမျိုးသားများသို့မဟုတ်တင့်တယ်သောလူများအဲ့ဒါကိုတပ္ပုရိတာသူတော်ကောင်းလို့ခေါ်တယ်။သောဗနာပုရိတာတပ္ပုရိတာဆိုပြီးတော့ဖွင့်ပြပြီးဘယ်လိုတင့်တယ်တာလဲ။လောကုတ္တရဂုဏယောဂေနလောကုတ္တရဂုံနဲ့ရှင်တဲ့အတွက်ကြောင့်တင့်တယ်တာ။သူတော်ကောင်းတို့သည်လောကုတ္တရဂုံနဲ့တင့်တယ်တယ်။မလေးပါ၊ဖိုလေးပါ၊နိဗ္ဗာန်တည်းဟုသောသောကုတ္တရာတရား၉ပါးတို့နဲ့ရှင်နေတဲ့ပုဂ္ဂိုလ်တွေတပ္ပုရိတာပုဂ္ဂိုလ်လို့ခေါ်တယ်။အဲဒီတော့အရိယာပုဂ္ဂိုလ်တပ္ပုရိတာပုဂ္ဂိုလ်အာဟုတ္တရေကိုမပြုတ်ဘဲနဲ့စင်ကြယ်ပြည့်တဲ့ကိလေသာကနေဝေးနေတဲ့အတွက်ကြောင့်အရိယာပုဂ္ဂိုလ်ဖြစ်ကြသောပုဂ္ဂိုလ်များလောကုတ္တရာဂုံတရားနဲ့ရှင်တဲ့အတွက်ကြောင့်သပ္ပုရိသဖြစ်နေကြတဲ့ပုဂ္ဂိုလ်များပုဂ္ဂိုလ်နှမျိုးရှိတယ်။အဲ့ဒီပုဂ္ဂိုလ်နှမျိုးစလုံးကိုပေါင်းရင်ဗုဒ္ဓပိအရိယာစသပ္ပုရိသစဘုရားရှင်တို့သည်အရိယာပုဂ္ဂိုလ်လည်းမြည်တယ်။သပ္ပုရိသဆိုတဲ့သူတော်ကောင်းပုဂ္ဂိုလ်လည်းမြည်တယ်။ပိစေကဗုဒ္ဓဗုဒ္ဓတာဝကပိပိစေကဗုဒ္ဓများဖရာတပည့်များသည်လည်း
ရိယာလည်းမြည်တယ်တပ်ပုရိသလည်းမြည်တယ်လို့ထပ်ပြီးတော့ဖွင့်ဆိုဟောပြထားပြန်တယ်အဲ့ဒီမှာတပ်ပုရိသဆိုတဲ့ပုဂ္ဂိုလ်တွေဟာယောဝေကတိညုကျေးဇူးကိုပြုတ်တတ်တယ်တတ္တဝါတို့ရဲ့အပေါ်မှာကျေးဇူးကိုစပြီးတော့ပြုတ်တတ်တယ်သူကတဝေတိသူပြုဘူးတဲ့ကျေးဇူးကိုလည်းတိတတ်တဲ့ပုဂ္ဂိုလ်ဒီရောပညာရှိတဲ့ပုဂ္ဂိုလ်ကလျာဏမိတ်တော်ကောင်းသောမိတ်ဆွေသူတော်ကောင်းမိတ်ဆွေရှိတဲ့ပုဂ္ဂိုလ်ဒံလပတ္တိအဲ့ဒီသူတော်ကောင်းတွေကိုမပြတ်ခါစားစီးကတတ်တဲ့ပုဂ္ဂိုလ်မျိုးတွေရှိကြတယ်ဒုခိတတ္တဆင်းရဲသောတတ္တဝါတွေရဲ့အပေါ်မှာသက္ကိစ္စကရောတိကိစ္စံပြုစရာကိစ္စတွေကိုရိုးရိုးသေးသေးပြုတတ်တယ်ဆင်းရဲလို့မလို့ဆိုပြီးတော့လည်းမနှိမ်ဘူးကိုယ်ထက်နှိမ်ကြတဲ့သူတွေမလို့ဆိုပြီးတော့လည်းအထင်မသေးဘူးကိုယ်ထက်နှိမ်ကြ၍နွမ်းပါသူများဒုက္ခရောက်နေသူများရဲ့အပေါ်မှာကိစ္စံပြုစရာကိစ္စတွေရှိရင်သက္ကိစ္စကရောတိရိုးရိုးသေးသေးပြုတတ်တယ်တထာဝိတံအဲ့ဒီလိုအပြားအားဖြင့်သဗ္ဗုရိတံဝတ္တံတိအဲ့ဒီပုဂ္ဂိုလ်တို့ကိုသဗ္ဗုရိတသူတော်ကောင်းလို့ဆိုရတယ်လို့ဇတ်တော်မှာဖွင့်ပြထားတယ်ကလျာဏမိတ်တော်ဒံလပတ္တိသဟောတိတိဣဒါဝတာဟိဗုဒ္ဓသာဝကောဟုတောကောင်းသောမိတ်ဆွေအဆွေခင်ပွန်းရှိတယ်သူတော်ကောင်းတို့ကိုအမြဲမပြတ်စည်းကတတ်တယ်ဆိုတဲ့ဒီသဘောရှိတဲ့သူဟာမြတ်စွာဘုရားရဲ့တပည့်တာဝကများပဲပတိညုတာတိဟိဂျေစုကိုကိုကစပြီးပြုတ်တတ်တဲ့သူသူတပားဂျေစုကိုလည်းသိတတ်တဲ့သူအစရှိတဲ့ပုဂ္ဂိုလ်တွေကတော့ပိစေကဗုဒ္ဓါနဲ့ဘုရားရှင်များဖြစ်ကြတယ်ပိစေကဗုဒ္ဓါတို့ဘုရားရှင်တို့ဟာကိုယ်ကစပြီးတော့ကျေးဇူးပြုကြလူတွေသစ္စာလေးပါးတရားသိအောင်ကိုယ်ကစပြီးတော့ကျေးဇူးပြုပေးတယ်လူတွေကုသိုလ်ကောင်းမှုပြုနိုင်အောင်ကိုယ်ကစပြီးတော့ကျေးဇူးပြုပေးတော့သူတော်ကောင်းများအဲ့ဒီပုဂ္ဂိုလ်တွေဟာကျေးဇူးစပြီးပြုတတ်ကြတယ်သူတစ်ပါးကျေးဇူးကိုလည်းသိတတ်ကြတယ်ဒါကတော့ပိစေကဗုဒ္ဓါနဲ့ဘုရားရှင်များဖြစ်ကြတယ်ဒီနေရာမှာတေတံအရိယာနဲ့အဲ့ဒီလိုအရိယာပုဂ္ဂိုလ်တို့ကိုအတတနာတိလောတတိပဒံစာသောတရားမှာဘဟုတုတာမရှိတဲ့ပုဂ္ဂိုလ်တွေပုထုဇဉ်ပုဂ္ဂိုလ်တွေဟာအတတနာတိလောမြင်လေမရှိဘူးမမြင်ဘူးဘူးနာသဒတနေတာဓုကာရီမြင်ရရင်လေရိုးရိုးသေးသေးမရှိကြဘူးကောင်းမွန်စွာပြုတင်သောအလုပ်တွေကိုမပြုကြဘူးတောအရိယာနံအတ္တတာဝေတိဝေရိတ္တဘောအဲ့ဒီပုဂ္ဂိုလ်မျိုးကိုအရိယာပုဂ္ဂိုလ်တို့ကိုမြင်လေမရှိတဲ့ပုဂ္ဂိုလ်လို့ခေါ်တယ်မြင်လဲမမြင်ဘူးဘူးမြင်လိုက်ရင်လဲပြုတင်ပြုထိုက်တဲ့ရိုးသေးစွာပြုရမယ့်ကိစ္စများအလေးအမြတ်ထားပြီးတော့ပြုရမယ့်ကိစ္စများမပြုကြဘူးသောစာသက္ခုနာအတ္တသာဝေထိုပုဂ္ဂိုလ်ကမျက်စိနဲ့မြင်လေမရှိတဲ့ပုဂ္ဂိုလ်ညာနေနအတ္တသာဝေဉာဏ်ဖြင့်မြင်လေမရှိတဲ့ပုဂ္ဂိုလ်ဆိုပြီးတော့ဣတိဒုဝိတောနှစ်မျိုးပြသေးတယ်အရိယာပုဂ္ဂိုလ်တို့ကိုတာမန်မျက်စိနဲ့လည်းမမြင်ဘူးသောသူမြင်တာတောင်းမှဉာဏ်မျက်စိနဲ့မမြင်ဘူးတော့သူလို့နှစ်မျိုးရှိတယ်အဲ့ဒီနှစ်မျိုးထဲမှာညာနေနအတ္တတာဝေဉာဏ်မျက်စိဖြင့်မြင်လေမရှိတဲ့ပုဂ္ဂိုလ်ကိုဣဒာဒီတရားဒေသနာမှာအတိတ်ပေတော့အလိုရှိပါတယ်ဖျားကိုဉာဏ်မျက်စိနဲ့မမြင်တတ်ဘူးမန္တသက္ခုနာဟိဒိဗ္ဗသက္ခုနာဝါတာမန်မျက်စိဖြင့်တော့၎င်းနတ်မျက်စိဖြင့်တော်၎င်းအရိယာဒိဋ္ဌာပိအဒိဋ္ဌာဝဟွန်တိတာမန်မျက်စိနဲ့နတ်မျက်စိနဲ့
ရိယာပုဂ္ဂိုလ်တို့ကိုမြင်ခြင်းလည်းမြင်မယ်မမြင်ခြင်းလည်းမမြင်ဘူးဒေသံသက္ခုဏံအဲ့ဒီမျက်စိနှစ်မျိုးတာမန်ပကတိလူသားတို့တတဝါတို့မှာရှိတဲ့မျက်စိနဲ့နတ်မျက်စိနတ်တို့ရဲ့မျက်စိသို့မဟုတ်အဘိညာဉ်ရ၍ရရှိသောနတ်မျက်စိနဲ့တူသောမျက်စိတို့ဖြင့်ဒီမျက်စိနှစ်မျိုးဟာဝဏ္ဏမတ္တကဟနာတောအစင်းကိုသာလျှင်ယူကြတာအစင်းကိုသာလျှင်မြင်ကြတာနအရိယဘာဝခောစရတောအရိယဖြစ်ကြောင်းအကျင့်တရားတို့ကိုမြင်တာမဟုတ်ဘူးလူပုဂ္ဂိုလ်ကြီးကိုပဲမြင်လိမ့်မယ်တာမန်မျက်စိနဲ့ဆိုရင်ဖျားကိုမြင်တာတောင်မှဟောဒါဖျားပဲလို့ပုဂ္ဂိုလ်ကြီးကိုသာမြင်မှာနတ်မျက်စိနဲ့ကြည့်လိုက်လို့မြင်ရင်လဲဒါဖျားပဲလို့ပုဂ္ဂိုလ်ကြီးကိုသာမြင်တာအရိယဘာဝအရိယဤအဖြစ်တည်းဟူသောခောစရတောအကျင့်တရားတွေကိုမမြင်ဘူးသူမြင်တာဟာဝဏ္ဏမတ္တကဟနာတောအစင်းကိုသာမြင်တာသောနာသင်္ကာလတယောပိအဲ့တော့မြေကွေးတာရွှေခွက်ကိုရွှေခွက်လိုမသိတော့ကျင်ငယ်ဆွန့်သွားတယ်လို့ပဲအဲ့ဒီသဘောမျိုးပဲမြင်ကြတာရွှေခွက်ကြီးမြင်ရတာနဲ့တန်ဖိုးရှိမှလည်းမသိမြေခွေးသည်အဲ့ဒီရွှေခွက်ထဲကျင်ငယ်ဆွန့်သွားတယ်အဲ့ဒီလိုအဆရှိတဲ့ဥပမာမျိုးလိုပဲသက္ခုဏအရိယပတ္တန်တိမျက်စိနဲ့ဖျားအဆရှိသောအရိယပုဂ္ဂိုလ်တို့ကိုမြင်ပေမဲ့လို့နာစေတေအရိယာနံတတဝိနောနာမအဲ့ဒီလိုမြင်တာကိုအရိယာပုဂ္ဂိုလ်ကိုမြင်တယ်လို့မခေါ်ဘူးအရိယာပုဂ္ဂိုလ်ကိုမြင်တယ်ဆိုတာကအရိယာပုဂ္ဂိုလ်တယောက်ဤအကျင့်အာစာရတို့ကိုမြင်မှအရိယာပုဂ္ဂိုလ်ကိုမြင်တယ်လို့ခေါ်တာအရိယာပုဂ္ဂိုလ်ဖြစ်ကြောင်းအကျင့်တရားကဘယ်တရားတွေလဲဒီတရားတွေကိုသိတဲ့သူမှအရိယာကိုမြင်တယ်လို့ခေါ်တယ်အဲ့တော့ဥပမာတစ်ခုပေးထားတာတာရကတစ်ခုရှိတာကစိတ်တလတောင်မှာအသက်ကြီးမှာဝစ်လာတဲ့တောထွက်ယဟန်ကြီးတစ်ပါးသည်ယဟန်ဓမ္မထေတစ်ပါးကိုအလုအကျွေးပြုစုပြီးတော့နေတယ်အဲ့ဒီမထေကြီးနဲ့ယဟန်ဓာပုဂ္ဂိုလ်နဲ့အတူတူစွမ်းခံကြွစွမ်းခံကြွတဲ့အချိန်မှာတောထွက်ယဟန်ကြီးကမထေမြတ်ရဲ့တပိတ်သင်္ကန်းတွေကိုယူပြီးတော့အနောက်ကနေလိုက်တာလိုက်နေရင်မထေကိုမေးတယ်အရိယာနာမဗန္တိကိရိတာအရှင်ဘုရားအရိယာတို့မြည်သည်ဘယ်လိုသဘောမျိုးရှိပါသလဲဘုရားအရိယာပုဂ္ဂိုလ်နောက်ကနေယဟန္တာပုဂ္ဂိုလ်နောက်ကနေတပိတ်သင်္ကန်းယူပြီးတော့စွန့်ခံကြွနေပါရဲ့သားနဲ့သူ့ဆရာဟာယဟန္တာဆိုတာ तू မသိဘူးယဟန္တာတို့မြည်သည်လဲငါသည်ယဟန္တာလို့မပြောတတ်ဘူးယဟန္တာတို့ဤတင့်တယ်ခြင်းသည်တမပတ်ဝင်စားတဲ့အချိန်မှာတင့်တယ်တယ်လို့ဆိုတဲ့အတိုင်းကျန်တဲ့အချိန်မှာတာမန်လူလိုပဲပြောဆိုနေထိုင်သွားလာနေတာဖြစ်တဲ့အတွက်တမပတ်ဝင်စားတော့မှသာယဟန္တာလို့သိရတာတမပတ်ဝင်စားမနေရင်တာမန်လူတွေလိုပဲပြောဆိုသွားလာနေတာဖြစ်တဲ့အတွက်ကြောင့်ကိုယ်ဆရာဟာယဟန္တာမှမသိပဲနဲ့မေးနေတာအရှင်ဘုရားယဟန္တာတို့သည်ဘယ်လိုသဘောရှိပါသလဲလို့မေးတော့ဣဒာဤလောက၌ဧကေသောအချို့သောမဟာလကောအသက်ကြီးမှဝစ်လာတဲ့ပုဂ္ဂိုလ်မျိုးတွေဟာအရိယာနံအရိယာပုဂ္ဂိုလ်တို့၏ပတ္တစီဝရံတပိတ်သင်္ကန်းကိုကဟစ်တဝါယူပြီးတော့ဝတ္တပရိဝတ္တံဝကြီးဝင့်ငယ်ကိုကတ္တဝါပြုပြီးတော့သာစရံတော်ပြီအတူတူသွားနေပေမဲ့လို့နေဝအရိယေဇာနာတိအရိယာပုဂ္ဂိုလ်ကိုမသိဘူးအေဝံဒုဇာနာဟုသောအရိယာဒီအတိုင်းပဲငါရှင်အရိယာပုဂ္ဂိုလ်တို့ကိုသိနိုင်ခဲ့တယ်လို့ပညာနဲ့ပြန်ဖြေတာငါကယဟန္တာပဲလေလို့ဒီလိုမဖြေပဲနဲ့တချို့သူတွေကအသက်ကြီးမှဝစ်လာပြီးအရိယာပုဂ္ဂိုလ်ရဲ့တပိတ်သင်္ကန်းကိုယူပြီးတော့ဝိကြီးဝိငယ်အနာမှာပြုနေတာတောင်မှအတူသွားအတူလာလုံနေတာတောင်မှအရိယာပုဂ္ဂိုလ်ကိုမသိဘူးဟဲ့အဲ့ဒီလိုမျိုးပဲအရိယာပုဂ္ဂိုလ်ကိုသိဖို့ဆိုတာသိနိုင်ခဲ့တယ်လို့
ရဟန္တာမထေရမြတ်ကပြန်ဖြေလိုက်တာအဲ့ဒီလိုပြောပေမဲ့လေဒီတော်တော်ရဟန်းကြီးကမသိဘူးတဲ့ဒါကြောင့်မလို့မျက်စိနဲ့မြင်နေတာကိုမြင်တယ်လို့မခေါ်ဘူးညာနေနာတတနာမေဝတတနံဉာဏ်မျက်စိနဲ့မြင်တာကိုမှမြင်တယ်လို့ခေါ်တယ်အဲ့ဒါကြောင့်ဘုရားစာရှိသောအရိယာပုဂ္ဂိုလ်တို့ကိုမြင်သလားလို့မေးရင်ဉာဏ်မျက်စိနဲ့မြင်ဘူးမှမြင်တယ်လို့ခေါ်ရတယ်တရားကိုမြင်မှဘုရားကိုမြင်တယ်လို့ခေါ်ရတယ်ဘာတရားမှမသိတဲ့သူဟာဘုရားရှင်တတ်တော်ထင်ရှားကြီးကိုမြင်နေပေမယ့်လို့ဘုရားမြင်တယ်လို့မခေါ်ဘူးဖះကိုးကြတဲ့သူကမြတ်စွာဘုရားကြီးဂုံတော်တဲ့အထိဉာဏ်ရောက်ရမယ်မြတ်စွာဘုရားသည်ဘယ်လိုအရေးအချင်းတွေရှိတဲ့အတွေ့အကြောင်းဘယ်လိုအရေးအသွေးတွေရှိတဲ့အတွေ့အကြောင်းအရဟံမြည်တာလေကိုးကိုတိုင်းကလည်းအဲ့ဒီလိုကြင့်ကြံနေတဲ့အတွက်သီလသမာဓိပညာနဲ့ပြည့်စုံအောင်ကြိုးစားနေတော့မှဩငါမှရှိတဲ့သီလထက်အစတရားအစတထောင်အစာတသောင်းအစာတသိန်းဖះရှင်တို့ရဲ့သီလကပို့ပြီးတော့မြတ်မှာပါလားအမာတိရတဲ့ပုဂ္ဂိုလ်ကလည်းဩငါရတဲ့ပုဂ္ဂိုလ်သည်ငါရတဲ့တမာတိသည်တည်ငြိမ်လိုက်တာငါရတဲ့တမာတိကြောင့်အေးချမ်းလိုက်တာဖះရှင်ကိုယ်တော်မြတ်ကတမာတိကငါရတဲ့တမာတိထက်အစာတရားအစာတထောင်းအစာတသောင်းအစာတသိန်းပို့ပြီးတော့မြတ်မှာပဲငါသည်ယုံနံဓမ္မတို့ကိုအမှန်တိုင်းမြင်တဲ့ဉာဏ်ကိုရတယ်။ယုံနံဓမ္မတို့ရဲ့မမြဲခြင်းကိုမြင်တဲ့ဉာဏ်ကိုရတယ်။ဆင်းရဲခြင်းကိုမြင်တဲ့ဉာဏ်ကိုရတယ်။အစုံမရခြင်းကိုမြင်တဲ့ဉာဏ်ကိုရတယ်။ငါသည်ယုံနံဓမ္မတို့၏ပြောင်းလဲဖောက်ပြန်တတ်တဲ့သဘောတွေကိုအမှန်တိုင်းသိနိုင်တဲ့ဉာဏ်ကိုရတယ်။ငါသည်ယုံနံဓမ္မတို့၏မမြဲခြင်းသဘောဆင်းရဲခြင်းသဘောအဆိုးမရခြင်းသဘောတွေကိုသိတဲ့အတွက်အဲ့ဒီယုံနံဓမ္မတို့ဟာငါဥစ္စာလည်းမဟုတ်ဘူးလို့သိတဲ့ဉာဏ်ကိုရတယ်။ယုံနံဓမ္မတို့သည်ငါမဟုတ်ဘူးလို့သိတဲ့ဉာဏ်ကိုလည်းပဲရတယ်။ယုံနံဓမ္မတို့သည်ငါရဲ့အတ္တလည်းမဟုတ်ဘူးလို့သိတဲ့ဉာဏ်ကိုရတယ်။ငါရတဲ့ဉာဏ်ပညာထက်အစတရားအစတထောင်အစတသောင်းအစတသိမ်းမကအောင်ဘုရားရှင်ရဲ့ဉာဏ်တော်ကပို့ပြီးတော့မြတ်တာပါလားလို့ကိုတရားကျင့်တော်မှာကိုရတဲ့တရားနဲ့စပွားပြီးတော့အရိယာပုဂ္ဂိုလ်တို့ကိုမြင်တာကိုမှဘုရားကိုမြင်တယ်အရိယာပုဂ္ဂိုလ်တို့ကိုမြင်တယ်လို့ခေါ်တာတတ်တော်ထင်ရှားဘုရားကြီးကိုမျက်စိရှိမှမြင်နေပေမဲ့လို့မြင်တယ်လို့မခေါ်ဘူးဘုရားရှင်ပြိဋိဘံဆံပြည့်တဲ့နောက်ဘုရားရှင်ကိုစားရုပ်ပွားတွေထုလုပ်ပြီးတော့ဖះကုံမှန်းပြီးကိုကိုွယ်နေပေမဲ့လဲဘာတရားမှမကျင့်တဲ့သူဘာသီလမှမဖြည့်တဲ့သူဘာတမာတိမှမရဘူးတဲ့သူဘာပညာမှမစင်ကျင်ဘူးတဲ့သူဟာအရိယာပုဂ္ဂိုလ်ကိုမမြင်ဘူးဖះရုပ်ပွားကိုကြည့်နေပေမဲ့လို့ဖះကိုမြင်တယ်လို့မခေါ်ဘူးလို့အထက်ကရာတွေမှာဖွင့်ပြထားတယ်ဒါကြောင့်အရိယာပုဂ္ဂိုလ်တို့ကိုဉာဏ်ဖြင့်မြင်လေမရှိတဲ့တတိပဒံစတဲ့တရားမှာဘုသူတာမရှိတဲ့ပုတုရှင်ပုဂ္ဂိုလ်တို့ဟာအမားတွေပြုကြတယ်ဒိဋ္ဌိအယူလွဲတွေဖြစ်ကြတယ်အဲ့ဒီလိုမျိုးနဲ့အရှင်ဝက္ကလိဆိုတာလည်းရှိတယ်အရှင်ဝက္ကလိကမြတ်စွာဘုရားရဲ့အင်မတန်မှကြီးညိုဝဲကောင်းတဲ့ရုပ်အစင်းကိုမြင်တဲ့အတွက်တရားဟောနေရင်တောင်တရားကိုမနာဘဲနဲ့ဖယားမျက်နှာတော်ကိုပဲမမိတ်မတုံစိုက်ဆိုင်စူးစူးကြည့်ပြီးတော့ကြည်ညိုနေတာဘုရားဖိုးရတာသူမဝဘူးအဲ့ဒီလိုနဲ့တနေ့မှဘုရားရှင်ကဂိန်တေဝက္ကလိဣမေနာပုတိကာယေနဒိဋ္ဌေနာဝက္ကလိဒီအကောင်ပုတ်ကြီးကိုမြင်နေလို့ဘာအကျိုးရှိမှာလဲယောခောဝက္ကလိဓမ္မံပတ္တိအကျင့်ပုဂ္ဂိုလ်သည်တရားကိုမြင်၏သောမံပတ္တိအဲ့တရားမြင်တဲ့သူကငါဘုရားကိုမြင်တယ်ယောမံပတ္တိအကျဉ်သူသည်ငါဘုရားကိုမြင်တယ်သောဓမ္မံပတ္တိထိုငါဘုရားကိုမြင်တဲ့သူသည်တရားကိုမြင်သူသာဖြစ်တယ်လို့ဘုရားရှင်ကိုယ်တော်မြတ်ဟောထားတာရှိတော့ဘုရားကိုမြင်တယ်ဆိုတာ
တရားမြင်ကြတာကိုမှပြောတာတရားကျင့်၍တရားကိုအမှန်တိုင်းသိတဲ့သူတွေဟာအရိယာပုဂ္ဂိုလ်တို့ကိုမြင်တဲ့ပုဂ္ဂိုလ်တွေပဲအဲ့ဒါကြောင့်မလို့သက္ခုနာပတ္တံတော်ပိမျက်စိနဲ့မြင်နေတော်လဲပဲညာနေနဲ့ဉာဏ်မျက်စိဖြင့်အရိယေဟိအရိယာပုဂ္ဂိုလ်တို့ကိုဒိဋ္ဌံမြင်ခြင်းဆိုတဲ့သဘောတရားအဲ့ဒီသဘောတရားမရှိဘဲနဲ့ဆိုရင်အနိစ္စတိလက္ခဏံအနိစ္စအစရှိသောလက္ခဏာကိုအပတ္တံတော်မမြင်ဘဲနဲ့အရိယာဓိကတင်စအရိယာအဖြစ်ကိုအရိယာဖြစ်သူရောက်စေတတ်သောဓမ္မံတရားကိုအနာဒီကိစ္စံတော်မရမရောက်ဖဲနဲ့အရိယာကရဓမ္မနံအရိယာတို့ကျင့်တဲ့တရားတို့မှာအရိယာဘာဝတ္တသအရိယာတို့၏အဖြစ်ကိုအဒိဋ္ဌတာမမြင်တဲ့အတွက်ကြောင့်မလို့အရိယာနံအတ္တသာဝီအရိယာပုဂ္ဂိုလ်တို့ကိုမြင်လေမရှိတဲ့ပုဂ္ဂိုလ်လို့ဝေဒိတ္တဘောတိထိုက်ဤလို့အထကတာဖွင့်၍ရှင်းပြထားတယ်ဉာဏ်မျက်စိနဲ့မမြင်ဘူးသာမန်မျက်စိနဲ့မြင်နေပေမဲ့လို့ဉာဏ်နဲ့အရိယာပုဂ္ဂိုလ်တို့၏အနိစ္စအစရှိတဲ့လက္ခဏာအရိယာပုဂ္ဂိုလ်တို့မြင်ထားသောမမြဲခြင်းဆင်းရဲခြင်းအစိုးမရခြင်းဆိုတဲ့လက္ခဏာ၃ပါးကိုမမြင်တတ်တဲ့ပုဂ္ဂိုလ်အရိယာဖြစ်ကိုရောက်စေတတ်တဲ့အကျင့်တရားတို့ကိုမရမရှိဘဲနဲ့အရိယာတို့ကျင့်တဲ့တရားတွေအရိယာ၏အဖြစ်ကိုမမြင်မရတဲ့ပုဂ္ဂိုလ်မျိုးကိုအရိယာနံအတ္တသာဝိဖရာအစရှိတဲ့အရိယာပုဂ္ဂိုလ်တို့ကိုမြင်လေမရှိတဲ့ပုဂ္ဂိုလ်မမြင်တတ်တဲ့ပုဂ္ဂိုလ်မမြင်ဘူးတဲ့ပုဂ္ဂိုလ်လို့ခေါ်တယ်လို့ဖွင့်ပြတယ်။ဒါကြောင့်ဖရာကိုးကွယ်၍ရုပ်ပွားတွေကိုရှ िख ိုးနေကြပေမဲ့ဖရာမမြင်ကြဘူး။မြတ်စွာဘုရားကယုံနန္တမသင်္ခါရတို့သာရှိတယ်ပုဂ္ဂိုလ်တတ္တဝါလို့မစွဲနဲ့လို့ပြောပေမဲ့ယုံနန္တမသင်္ခါရမြင်အောင်မကြိုးစားပဲပုဂ္ဂိုလ်တတ္တဝါစွဲပြန်သာဆက်၍နေတယ်။ဘုရားစကားကိုဘေးဖယ်ထားဘုရားစကားကိုဥပိ္ပခာပြုထားပြီးတော့ဒါကယုံလို့စင်ကျင်ခိုင်းတဲ့နေရာမှာဒါကငါလို့ဒီလိုစင်ကျင်နေကြတယ်။ဒါဟာယုံရဲ့ဖြစ်ကြောင်းလို့စင်ကျင်ခိုင်းတဲ့နေရာမှာဒါဟာငါကြောင့်ဖြစ်နေတာငါကြောင့်ပဲသွားလာနေတာပြုသည်မအမူအရာတွေငါကိုယ်တိုင်သာလုပ်နေတာစသည်ဖြင့်ငါစွဲနဲ့နေတယ်ဒီယုတ်တရားဟာငါရဲ့အတ္တမဟုတ်ဘူးလို့ဘုရားကဆင်ခြင်ခိုင်းပေမဲ့လို့ခံစားတာလဲငါပဲသွားနေတာလဲငါပဲပြောနေတာလဲငါပဲဘာလို့လုံငါပဲလို့စွဲနေတတ်ကြတယ်အဲ့ဒီတော့အရိယာပုဂ္ဂိုလ်တို့ကိုမမြင်တဲ့ပုဂ္ဂိုလ်ဟာဘုရားဟောတဲ့တရားတွေကိုမကျင့်ဘူးမကျင့်တော့မမြင်ဘူးမမြင်တော့မှားတယ်မှားတော့မိုက်လာတယ်မိုက်ပြီးရင်မှားရင်မှားပြီးရင်မိုက်ရင်နဲ့အမိုက်တော့ကမထွက်နိုင်ပဲနဲ့အပေသာလင်သူ့ရဲ့လာရဖြစ်တယ်အရိယာဓမ္မတာအာကောဝီတော်အရိယာပုဂ္ဂိုလ်တို့ရဲ့တရားမှလည်းမကျွမ်းကျင်ဘူးဘယ်လိုမကျွမ်းကျင်တာလဲဆိုတော့တတိပဋ္ဌာနာတိပေတေတတိပဋ္ဌံအစရှိသောအပြားရှိတဲ့အရိယာဓမ္မေအရိယာတရားတို့မှာအကုသလောမကျွမ်းကျင်ဘူးတတိပဋ္ဌံ၄ပါးကိုဘုရားရှင်ဟောတယ်ကာယေကာယ ानु ပတ္တိဝိဟရတိရုပ်တွေထင်ရှားလာရင်ရုပ်အပေါင်းမှာရုပ်အပေါင်းကိုအပန်းတလဲလဲရှုပြီးတော့အဘိဇ္ဇာမံမောခြင်းဒေါမနတနှလုံးမသားရာခြင်းတို့မဖြစ်အောင်တတိနဲ့စောင့်ပြီးတော့ထိုယုတ်တရားတို့ရဲ့မမြဲစင်းရဲ့အစိုးမရာခြင်းတို့ကိုရှုဝါမယ်လို့ဘုရားဟောထားတဲ့တတိခံစားမှုဝေဒနာအမျိုးမျိုးပေါ်လာတဲ့အချိန်မှာလည်းဝေဒနာတုဝေဒနာနုပတ်တိဝိဟရတိဖြစ်ပေါ်လာတဲ့ဝေဒနာတွေမှာဒါဟာဝေဒနာပဲလို့အမှန်တလဲလဲရှုပြီးခံစားမှုကြောင့်အဘိဇ္ဇာတောမနတာမဖြစ်အောင်တတိနဲ့စောင့်ထင်းရမယ်နည်းကိုလည်းဒီတတိတစ်မျိုးကိုလည်းဘုရားဟောတယ်စိတ်ဓာနုပတနာတတိပဌံဆိုတဲ့စိတ်တွေစိတ်ဓာနုပတိဝိဟရတိစိတ်မှာစိတ်ကိုပဲအဖန်တလဲလဲပြန်ရှု၍ဒါကတော့ราကနဲ့တကွဖြစ်တဲ့စိတ်ဒါကราကကင်းတဲ့စိတ်ဒါကဒေါသနဲ့တကွဖြစ်တဲ့စိတ်ဒါကဒေါသကင်းတဲ့စိတ်စသည်ဖြင့်စိတ်ကိုပဲအမှန်တိုင်းမြင်အောင်ရှုနေရင်
ထိုစိတ်သည်နန္တရားသာဖြစ်တယ်လို့ပုဂ္ဂိုလ်မဟုတ်တတ္တဝါမဟုတ်လို့ဆင်ခြင်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးတင်ရှုလိုက်ပြီးတဲ့အခါအဘိဇာဒေါမနတ္တမဖြစ်အောင်တတိနဲ့ဆောင်ရတဲ့တတိတစ်မျိုးဓမ္မေတုဓမ္မာနုပတ္တိဝိဟာရတိအတွေ့အကြံဓမ္မယုံတွေပေါ်လာရင်လည်းပဲဒီအတွေ့အကြံတို့သည်လည်းမမြဲဆင်းရဲအဆုံးမရတော့တရားသာဖြစ်သည်လို့ လက္ခဏာ၃ပါးတင်၍ရှုလိုက်ပြီးအဘိဇာဒေါမနတ္တမဖြစ်အောင်စောင့်ထိန်တဲ့တတိတစ်မျိုးအဲ့ဒီလိုပွားများရမယ်တတိ၄မျိုးတတိပဋ္ဌံတရားတွေကိုဟောထားပေးမယ်လို့အဲ့ဒီအရိယာတရားတွေမှာမကျွမ်းကျင်ဘူးတတိပဋ္ဌံ၄ပါးတမ္မပဋ္ဌံ၄ပါးဆိုပြီးတမ္မပဋ္ဌံ၄ပါးကြပြန်တော့လေမဖြစ်သေးတဲ့အကုသိုလ်တွေဖြစ်မလာပါစေနဲ့လို့အားထုတ်တာကို တမ္မပဒံတမ္မဝါယာမလို့ခေါ်တယ်ဖြစ်ပြီးသားအကုသိုလ်တွေကိုပယ်အောင်ကြိုးစားမယ်လို့အားထုတ်တာကိုတမ္မပဒံတမ္မဝါယာမလို့ခေါ်တယ်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်လာပါစေလို့အားထုတ်တာကိုတမ္မပဒံတမ္မဝါယာမလို့ခေါ်တယ်ဖြစ်ပြီးသားကုသိုလ်တွေတိုးပွားလာပါစေလို့အားထုတ်တာကိုတမ္မပဒံတမ္မဝါယာမလို့ခေါ်တယ်အဲ့ဒီလိုနဲ့တမ္မဝါယာမဆိုတာ တမ္မပဒံ၄ပါးပဲလို့မသိဘူးမကျွမ်းကျင်ဘူးတမ္မပဒံ၄ပါးပြင်အာထုတ်သောအပြင်တမ္မဝါယာမှမှန်သောအာထုတ်မှုဖြစ်နေတဲ့အတွက်ကြောင့်ကိလေသာကုံရနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပေမဲ့လို့အကုသိုလ်မဖြစ်သေးတဲ့အကုသိုလ်ဖြစ်မလာအောင်လည်းပဲမတတ်ဖြစ်ပြီးသားအကုသိုလ်ကိုလည်းမပယ်တတ်မဖြစ်သေးတဲ့ကုသိုလ်ဖြစ်လာအောင်လည်းအာမထုတ် ဖြစ်ပြီးသားကုသိုလ်တွေဆုပ်ယုံမသွားရအောင်ပို့ပြီးတော့တိုးပွားစေလာအောင်လို့လည်းပဲကိုကိုကိုမဆောင်လျှောက်အဲ့ဒီလိုနေတော့အကုသိုလ်သာတိုး၍ကုသိုလ်တွေဆုပ်ယုံပြီးအပေ၄ပါးသာလည်းလာရဖြစ်ကုန်ကြတယ်။တမ္မဝါယာမလို့ပါဇက်ကပြောနေကြပေမဲ့ဘာကိုတမ္မဝါယာမမှန်မသိကြဖြစ်နေတာဟာအရိယာတို့ဤတရားမှာမကျွမ်းကျင်တဲ့ပုဂ္ဂိုလ်မလိမ္မာတဲ့ပုဂ္ဂိုလ်လို့ခေါ်တယ်။ အဲ့ဒီလိုတကယ်ကျင့်ရမယ်တရားတွေ။တမ္မာတတိဆိုတာတတိပဋ္ဌာန်၄ပါးပဲ။တမ္မာဝါယာမဆိုတာကအဲ့ဒီတမ္မပဋ္ဌာန်၄ပါးပဲ။တမ္မာတမာတိဆိုတာကတော့အာယုံကိုယူတဲ့ဝိတ္တ။အာယုံကိုသုံးသပ်ဆင်ခြင်တော်ဝိစာရ။နိဝရဏတွေအကုသိုလ်တွေကင်းတဲ့အတွက်ကြောင့်ဖြစ်တဲ့ပီတိ။အဲ့ဒီလိုနိဝရဏတွေအကုသိုလ်တွေကင်းတဲ့အတွက်ကြောင့်စိတ်ချမ်းသာတဲ့ဒုက္ခ။ကိုယ့်ရဲ့ကမ္မထာအ
ဘဲမှမလွင်ပဲတခုတည်းသောအာယုံမှာဒါငြိမ်နေတဲ့ဧကကတ္တအဲ့ဒီလိုဆံရင်က၅ပါးတို့ကိုထက်ခါထက်ခါပွားနေရင်းဖြင့်ရရှိသောရူပဝဆရဇံ၄ပါးအရူပဝဆရဇံ၄ပါးတည်းဟုသောတမပတ်၈ပါးတို့ကိုတမ္မာတမာတိလို့ခေါ်တယ်။အဲ့ဒီလိုတည်ကြည်စေဖို့အတွက်ဒီတမာတိတရားတွေစောက်တည်ရမယ်နေရာမှာလဲမစောက်တည်တတ်တော့အရိယာပုဂ္ဂိုလ်တို့ဤတရားမှာမကျွမ်းကျင်တဲ့ပုဂ္ဂိုလ်လို့ခေါ်တယ်။ဒီတရားတွေစောက်တည်ပြီးတော့တမ္မာဒိဋ္ဌိကိုပွားရမယ်ဆိုတဲ့နေရာမှာလဲတမ္မာဒိဋ္ဌိတည်မှန်စွာမြင်သောအဝိဇ္ဇာတရားမှန်စွာမမြင်တဲ့တရားကတော့တမ္မာဒိဋ္ဌိဆိုတာကဝိဇ္ဇာတရားဝိဇ္ဇာတည်းဟူသောဉာဏ်တရားရဲ့စန့်ကျင်ဘက်ဖြစ်တဲ့အဝိဇ္ဇာဆိုတဲ့မောဟတရားကိုပယ်၍ဉာဏ်ကိုသုံးတာကိုတမ္မာဒိဋ္ဌိလို့ခေါ်တယ်။အဝိဇ္ဇာတရားကစင်ရဲ့ချင်းတရားတို့ကိုမသိတတ်ဘူး။ဒုက္ခသမုဒယအညာဏစင်ရဲ့ရဲ့အကြောင်းကိုလည်းမသိတတ်ဘူး။ဒုက္ခនិရောဓေအညာဏဆင်းရဲချုပ်ရာကိုလည်းမသိတတ်ဘူးဒုက္ခនិရောဓာဂါမိနိယပฏิပဒာယအညာဏဆင်းရဲချုပ်ရာကိုရောက်စေတတ်တဲ့မဂ်ဂင်၈ပါးအကျင့်တရားကိုလည်းမသိတတ်တာကအဝိဇ္ဇာအဝိဇ္ဇာရဲ့ဆန့်ကျင်ဘက်ဖြစ်တဲ့ဝိဇ္ဇာဒီဟုသောဉာဏ်ကြတော့ဆင်းရဲကိုဆင်းရဲမှန်သိတယ်ဒုက္ခေညာဏဆင်းရဲရဲ့အကြောင်းကိုဆင်းရဲရဲ့အကြောင်းလို့သိတယ်ဒုက္ခသမုဒယညာဏစင်ရဲ့ချုပ်ရာမှာလဲစင်ရဲ့ချုပ်ရာလို့သိတယ်ဒုက္ခនិရောဓေညာဏံစင်ရဲ့ချုပ်ရာကိုရောက်စေတတ်တဲ့အကျင့်ကိုလဲဒါဟာအကျင့်မှန်လို့သိတယ်
ဒုက္ခနိရောဓကာမိနိယပฏิပဒါယညာဏံလို့ဉာဏ်လေးပါဆင်းရဲကိုတည်သောဉာဏ်ဆင်းရဲရဲ့အကြောင်းကိုတည်သောဉာဏ်ဆင်းရဲချုပ်ရာကိုတည်သောဉာဏ်ဆင်းရဲချုပ်ရာသို့ရောက်စေတတ်သောအကျင့်ကိုတည်သောဉာဏ်လို့ဒီဉာဏ်တွေကိုတမ္မာဒိဋ္ဌိလို့ခေါ်တယ်အဲ့ဒါကြောင့်ဆင်းရဲကိုတည်တယ်ဆိုတဲ့နေရာမှာဣတိရူပံဒါကတော့ယုံဣတိဝေဒနာဒါကတော့ခံစားမှုဣတိသင်ညာဒါကတော့မှတ်သားမှုဣတိသင်္ခါရဒါကတော့စိတ်ဆော်မှုသင်္ခါရဣတိဝိညာဏဒါကတော့သိမှုဝိညာဏလို့သိပေးခြင်းဟာဆင်းရဲကိုသိတာဒုက္ခညာဏဆိုတဲ့တမ္မာဒိဋ္ဌိပဲဣတိရူပတ္တသမုဒယောဒါဟာယုတ်တရားဤဖြစ်ကြောင်းယုတ်တရားဤဖြစ်ကြောင်းဟာယုတ်သည်အတိတ်အကြောင်းအားဖြင့်အဝိဇ္ဇာတဏှာကံဆိုတဲ့အကြောင်းတွေရှိ၍ပစ္စုပန်မှာရုပ်ရည်အကြောင်းသည်အာဟာရဖြစ်တယ်။ရံပန်ရံကစိတ်ကြောင့်ဖြစ်တဲ့ရုပ်တွေလည်းရှိတယ်။ဥတုကြောင့်ဖြစ်တဲ့ရုပ်တွေလည်းရှိတယ်။အဲ့ဒီလိုနဲ့ရုပ်တရားရဲ့ဖြစ်ကြောင်းတွေကထင်ရှားမဖြစ်သေးသောရုပ်တစ်ခုဤထင်ရှားဖြစ်ပေါ်လာခြင်းဟာရုပ်ဤဖြစ်ခြင်းပဲလို့အဲ့ဒီလိုဖြစ်ခြင်းကိုအတိတ်အကြောင်းပစ္စုပန်အကြောင်းတွေတကွဖြစ်ခြင်းကိုသိတာဒီလိုသိတာကိုပဲဆင်းရဲဖြစ်ကြောင်းကိုသိတယ်လို့ခေါ်တယ်အဲ့ဒီဆင်းရဲဖြစ်ကြောင်းကိုသိရင်ဉာဏ်တစ်ခုပဲပြီးတော့ဆင်းရဲချုပ်ရာအဲ့ဒီအကြောင်းတွေချုပ်ရင်ဆင်းရဲချုပ်တယ်အဝိဇ္ဇာတဏ္ဏကံတို့ပစ္စုပန်မှာမဖြစ်တော့ရင်အနာဂတ်မှာရူပခန္ဓာမရတော့ဘူးပစ္စုပန်အာဟာရချုပ်ရင်လောလောဆယ်ရှိနေတဲ့ရုပ်တွေချုပ်မယ်စိတ်ကြောင့်ဖြစ်တဲ့ရုပ်ဟာလည်းစိတ်ချုပ်ရင်ချုပ်မယ်ဥတုကြောင့်ဖြစ်တဲ့ရုပ်ဟာလည်းဥတုချုပ်ရင်ချုပ်လိမ့်မယ်ထင်ရှားဖြစ်ပေါ်နေသောဥပမာအားဖြင့်ဝင်လေရုပ်ဟာကုံသုံးကုံဆုံးသွားသောအားဖြင့်အဲ့ဒါပစ္စုပန်ချုပ်တာပဲထွက်လေရုပ်ဟာထင်ရှားဖြစ်နေတဲ့ထွက်လေရုပ်ကုံဆုံးသွားခြင်းဟာရုပ်တစ်ခုရဲ့ချုပ်ခြင်းပဲအဲ့ဒီလိုနဲ့ရုပ်တို့ရဲ့ချုပ်ခြင်းမှာအကြောင်းတရားနဲ့တကွသိတဲ့အတွက်ကြောင့်အဲ့ဒီလိုချုပ်ကြောင်းနဲ့တကွချုပ်ခြင်းကိုသိတာနိရောဓသစ္စာကိုသိတဲ့ဉာဏ်ပဲဒီလိုသိဖို့အတွက်မှန်စွာမြင်တဲ့တမ္မာဒိဋ္ဌိအစရှိတဲ့တရားတွေကိုပဲပြန်ပြီးတော့ပွားနေတယ်။ဒါကဒုက္ခဒါဒုက္ခရဲ့အကြောင်းဒါဒုက္ခချုပ်တာအကြောင်းချုပ်တော့ဒုက္ခချုပ်သွားပြီ။အဲ့ဒီလိုတရားတွေကိုသိဖို့ဒုက္ခမှန်သိဖို့ဉာဏ်ကိုပွားမယ်။တတိပွားမယ်။တတိပဋ္ဌာန်၄ပါးပွားမယ်။တမ္မာဝါယာမဆိုတဲ့တမ္မပဋ္ဌာန်၄ပါးပွားမယ်။တမ္မာသမာဓိဆိုတဲ့အမဘတ်ရှိပါကိုပွားမယ်အဲ့ဒီလိုတတိတွေဝိရိယတွေတမာဓိတွေပညာတွေကိုသုံးပြီးတော့မဉ္ဉံဘုံဉ္ဉံကိုရောက်စေတတ်တဲ့နေရာမှာဒီအရိယာတို့ရဲ့တရားတို့ကိုမသိတဲ့အခါကြတော့ငါဆွဲဆွဲကုန်ကြတယ်အဲ့ဒီပုဂ္ဂိုလ်တို့ကိုအရိယာဓမ္မတအာကောဝီတော်အရိယာတို့ရဲ့တရားမှာမကျွမ်းကျင်သူမလိမ္မာသူလို့ခေါ်တယ်အရိယာဓမ္မေအာဝီနေတော်အဲ့ဒီသူတော်ကောင်းတရားတည်းဟူသောဒီသတိပဋ္ဌာန်၄ပါးတမ္မပဋ္ဌာန်၄ပါးအစရှိတဲ့အဲ့ဒီတရားတွေနဲ့ကိုယ့်ကိုယ်ကိုဆုံးမမထားတဲ့ပုဂ္ဂိုလ်ကိုအဝိနေတော်သူတော်ကောင်းတရား၌မိမိကိုယ်ကိုဆုံးမထားခြင်းမရှိတဲ့ပုဂ္ဂိုလ်လို့ဆိုရတယ်အဲ့ဒီတော့လောကမှာဆုံးမတယ်ဆိုတဲ့နေရာမှာဝိနယနှစ်မျိုးရှိတယ်ဒုဝိတော်ဝိနယောနာမဝိနယဆုံးမခြင်းနှစ်မျိုးရှိတယ်ဧကမေကိဋ္ဌပင်းစတာတခုတခုသောဆုံးမခြင်းမှာ၅ပါး၅ပါးအပြားရှိပါသေးတယ်အဲ့ဒီတော့ဒီလိုဆုံးမတဲ့သဘောမျိုးဟာမိမိကိုယ်ကိုဆုံးမတဲ့ဆုံးမနည်းတွေထဲမှာတံဝရဝိနယနဲ့ပါဟာနဝိနယလို့နှစ်မျိုးရှိတယ်ဆုံးမတဲ့နေရာမှာဆုံးမနည်းနှစ်မျိုးရှိတဲ့နေရာမှာမှပထမဦးဆုံးသောတံဝရဝိနယဆိုတာကတော့ကိုယ်ကိုယ်ကိုဆုံးမတဲ့နေရာမှာစောင့်ထိန်ပြီးတော့ဆုံးမတာအဲ့ဒီတံဝရဝိနည်းရသည်သီလတံဝရောသီလစောင့်ထိန်ခြင်းတတိတံဝရောတတိဖြင့်စောင့်ထိန်ခြင်းညာနာတံဝရောဉာဏ်ဖြင့်စောင့်ထိန်ခြင်းခန္တိတံဝရောသီခံခြင်းဖြင့်စောင့်ထိန်ခြင်းဝိရိယတံဝရောဝိရိယလုံးလာပြည့်ရစောင့်ထိန်ခြင်းဆိုပြီးတော့တံဝရ၅မျိုးရှိတယ်
အဲ့ဒီတန်ဝရ၅မျိုးဖြည့်ကျင့်ရင်မိမိကိုယ်ကိုဆုံးမတယ်လို့ခေါ်တယ်။ပဟာနပယ်သောအပြင်ဆုံးမတဲ့နေရာမှာလည်းပဲတရင်ကပဟာနံတရင်ကကိလေသာကိုပယ်၍ပယ်၍မိမိကိုယ်ကိုဆုံးမခြင်းဝိကံပနာပဟာနံကာလအခယတံတစ်ခုအထိကိလေသာတွေကိုပယ်၍ပယ်၍မိမိကိုယ်ကိုဆုံးမခြင်းသမုစေတာပဟာနံလောကုတ္တရာမဉ္ဉံဘုံဉ္ဉံတို့ဖြင့်လောကုတ္တရာမဉ္ဉံတို့ဖြင့်ကိလေသာကိုအကျွမ်းမဲ့ပယ်သတ်သောသမုစေတာပဟံဖြင့်ကိုယ်ကိုယ်ကိုဆုံးမခြင်းပဋိပတ္တတိပဟံဆိုတဲ့ဖို့ဖြင့်ကိလေသာကိုတပံငြိမ့်စေ၍မိမိကိုယ်ကိုဆုံးမခြင်းနိဒရဏပဟံဆိုတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုပြီးတော့မိမိကိုယ်ကိုဆုံးမခြင်းဆိုတဲ့ပဟံ၅ပါးဖြင့်ဆုံးမနည်းကတစ်မျိုးဒါကြောင့်ဆုံးမတဲ့ဝိနည်းအား2မျိုးရှိတယ်တံဝရဝိနည်းနဲ့ပဟာနဝိနည်းနှစ်မျိုးရှိတဲ့နေရာမှာတံဝရဝိနည်း၅ပါးပဟာနဝိနည်း၅ပါးဆယ်ပါးသောတရားတို့ဖြင့်မိမိကိုယ်ကိုဆုံးမတဲ့သူမှအမှန်တိုင်းမြင်ပါလိမ့်မယ်အဲ့ဒီပုဂ္ဂိုလ်ကမှဖရာကိုမြင်တဲ့သူအဲ့ဒီပုဂ္ဂိုလ်ကမှဖရာအဆရှိသောအရိယာပုဂ္ဂိုလ်တို့ရဲ့တရားမှကျွမ်းကျင်သူဖရာအဆရှိသောအရိယာပုဂ္ဂိုလ်တို့၏သူတော်ကောင်းတရားဖြင့်မိမိကိုယ်ကိုဆုံးမထားတဲ့သူမြည်တယ်လို့အထက္ကတာဖွင့်ဆိုချက်များဖြင့်ဟောပြထားတာရှိတယ်။ဒီတော့တန်ဝရ၅ပါးကိုနားလည်ရမယ်ဆိုရင်သီလတန်ဝရဆိုတဲ့နံပါတ်၁အချက်သီလတန်ဝရဆိုတာဘယ်လိုမျိုးစောင့်ထိန်တာလဲ။ပါတိမောက္ခတန်ဝရေဥပေတောဟောတိသမှုပေတောတိအဲ့ဒီလိုအနေအားမှာလာတဲ့ပါတိမောက္ခတန်ဝရသီလတည်းဟူသောသီလနဲ့ပြည့်စုံအောင်ကြိုးစားသောယဟန်တော်များလူယောဂီပုဂ္ဂိုလ်များသည့်ရှစ်ပါးသီလစသည်ဖြင့်မိမိတို့စွမ်းတဲ့သီလတွေကိုစောင့်ထိန်ထားရင်သီလတံဝရမြည်တယ်။ဒါကြောင့်အခုလိုဥပုပ်နေ့တွေမှာဥပုပ်သည်များရှစ်ပါးသီလကိုတစ်နေ့လုံးစောင့်ထိန်ထားခြင်းဟာကိုယ့်ကိုယ်ကိုသီလတံဝရဖြင့်စောင့်ထိန်ကြတာမြည်တယ်။အဲ့ဒါကိုယ့်ကိုယ်ကိုဆုံးမနေတာပဲ။တတိတံဝရဆိုတာကဘာလဲ။တတိတံဝရသည်ရကတိသကုံတရိယံသကုံတရိယေတံဝရံအာဘိစတိအစရှိသည်ဖြင့်ဣန္ဒြေ၆ပါးတရားတို့ကိုတတိနဲ့စောင့်သောဣန္ဒြိယတံဝရသီလကိုခေါ်တာမျက်စိနဲ့အစဉ်မြင်တဲ့အခါမှာအဘိဇာဒေါမနတမဖြစ်အောင်တတိနဲ့စောင့်တယ်နားနဲ့အသံကိုကြားတဲ့အခါမှာမန်မောခြင်းအဘိဇာနှလုံးမသားရခြင်းဒေါမနတမဖြစ်အောင်တတိနဲ့စောင့်တယ်နှာခေါင်းနဲ့အနံ့ကိုရှူတဲ့အခါအဘိဇာဒေါမနတမဖြစ်အောင်တတိနဲ့စောင့်တယ်။ရှားနဲ့အရသာထိတွေ့တဲ့အခါအဘိဇာဒေါမနတမဖြစ်အောင်တတိနဲ့စောင့်တယ်။ကိုယ်နဲ့အထိအတွေ့တွေထိတဲ့အခါအဘိဇာဒေါမနတမဖြစ်အောင်တတိနဲ့စောင့်တယ်။စိတ်နဲ့အတွေ့အကြံတွေထိတွေ့တဲ့အခါအဘိဇာဒေါမနတမဖြစ်အောင်တတိနဲ့စောင့်တယ်။အဲဒါကိုတတိသံဝရတတိဖြင့်စောင့်ထိန်ခြင်းသို့မဟုတ်ဣန္ဒြိယတံဝရသီလမြည်တယ်အဲ့ဒီလိုစောင့်ထိန်ရင်ကိုယ့်ကိုယ်ကိုဆုံးမတဲ့သူလို့ခေါ်တယ်တံဝရတရားဖြင့်မိမိကိုယ်ကိုဆုံးမတဲ့သူဘုရားရှင်တို့၏တရားဒီဟူသောအရိယာဓမ္မဖြင့်မိမိကိုယ်ကိုဆုံးမတဲ့သူလို့ခေါ်ရတယ်ဣန္ဒြိယတွေကိုစောင့်ထိန်တဲ့နေရာမှာယောဂီတွေဥပုပ်တွေတွေစောင့်ထိန်ခြင်းကမျက်စိနဲ့အစင်းတွေကိုလိုက်ကြည့်ပြီးတော့ချစ်လိုက်မုန်းလိုက်မဖြစ်အောင်လို့အစင်းသည်ရူပါယုံယုတ်တာဖြစ်သည်ဒုက္ခသစ္စာတာဖြစ်သည်မျက်စိသည်စကုပ္ပတာတာယုတ်ယုတ်တရားတာဖြစ်သည်ဒုက္ခသစ္စာတာဖြစ်သည်ထိုနှစ်ခုစုံ၍ဖြစ်သောမြင်သိစိတ်သည်ဝိညာဏခန္ဓာနံတရားတာဖြစ်သည်ဒုက္ခသစ္စာတာဖြစ်သည်အဲ့ဒီလိုအခြေခံအချင်းချုပ်ကလေးဆင်ခြင်လိုက်ရင်ကိုမြင်လို့မမောခြင်းအပိ္ပ္ပာမဖြစ်တော့ဘူးမြင်လိုက်လို့နှလုံးမသားရခြင်းဒေါမနတမဖြစ်တော့ဘဲမြင်ကမျှတာဖြစ်၍ဒိဋ္ဌေဒိဋ္ဌမတံဆိုတဲ့ဖျားဟောတဲ့တရားအတိုင်းနေနိုင်သွားပြီးတော့အကုသို့ကင်းသွားတယ်အဲ့ဒါသက္ကုံတရေမှာတတိနဲ့စောင့်ပြီးတော့ကိုယ့်ကိုယ်ကိုဆုံးမလိုက်တာနားနဲ့အတန်ကိုကြားတဲ့အချိန်မှာအတန်ဒီယောက်ျားအတန်မိန်းမအတန်လည်းမဟုတ်အတန်ဒီအတန်သာဖြစ်၍သတ္တယုံဆိုတဲ့အာယုံယုတ်တာဖြစ်သည်ဒုက္ခသစ္စာတာဖြစ်သည်အတန်ကိုကြားနေတဲ့ဒီသောတာပတာဒသည်ပတာဒယုတ်ဒုက္ခသစ္စာတာဖြစ်သည်
အသံနဲ့နားနဲ့ဆုံ၍ဖြစ်လာသောကြားသည်စိတ်သည်ငါကြားတာလည်းမဟုတ်သူကြားတာလည်းမဟုတ်အဲ့ဒီအာယုံယုတ်နဲ့ဝိထုယုတ်တို့ကိုအမိပြု၍ဖြစ်လာသောကြားသည်စိတ်ဆိုတဲ့ဝိညာဏခန္ဓာနံတရားသာဖြစ်သည်ဒုက္ခသစ္စာသာဖြစ်သည်လို့ဆင်ခြင်လိုက်ရင်အတန်ကြောင့်အဘိဇ္ဇာမဖြစ်တော့ဘူးအတန်ကြောင့်ဒေါမနတာမဖြစ်တော့ဘဲအကုသိုလ်မဖြစ်တော့ဘဲသူတေသူတာမတ္တံဘဝိတ္တိဆိုတဲ့စကားနဲ့အညီကြားရင်ကြားကမတ္တသာဖြစ်၍အကုသိုလ်မဖြစ်ပဲငြိမ့်သည်အဲ့ဒီပုဂ္ဂိုလ်ဟာသောတိန်တရေဆိုတဲ့ကိုယ်နာကိုတတိနဲ့စောင့်၍မိမိကိုယ်ကိုဆုံးမတဲ့သူဖြစ်တယ်။အရိယာတို့ဤတရားနဲ့ကိုယ်ကိုယ်ကိုဆုံးမနေတဲ့သူဖြစ်တယ်။နှာခေါင်းနဲ့အနံ့နဲ့စုံတဲ့အချိန်မှလည်းဒီအတိုင်းပဲ။အနံ့ဆိုတာပန်းအနံ့လည်းမဟုတ်ဟင်းအနံ့လည်းမဟုတ်အနံ့မှန်သမျှသည်ခန္ဓာယုံယုတ်တရားသာဖြစ်သည်ဒုက္ခသစ္စာသာဖြစ်သည်လို့ဆင်ခြင်လိုက်တဲ့အခါအဲ့ဒီအနံ့ကိုရာသောနှာခေါင်းသည်ဟုတဲ့ကာဏပတာရသည်ငါနှကောင်းလည်းမဟုတ်ငါလည်းမဟုတ်ကာဏပတာဒယုတ်တာဖြစ်သည်ဒုက္ခသစ္စာတာဖြစ်သည်လို့ဆင်ခြင်လိုက်တဲ့အခါအဲ့ဒီအနံ့နဲ့နှကောင်းနဲ့ဆုံလို့ဖြစ်ပေါ်လာသောနံသိစိတ်သည်ငါသိတာလည်းမဟုတ်သူသိတာလည်းမဟုတ်အာယုံယုတ်နဲ့ဝိထုယုတ်ကိုမိ၍ဖြစ်သောအကျိုးတရားဖြစ်တဲ့သိစိတ်ဝိညာဏခန္ဓာတာဖြစ်သည်နံတရားတာဖြစ်သည်ဒုက္ခသစ္စာသာဖြစ်သည်လို့ဆင်ခြင်လိုက်တဲ့အခါအနံ့ကြောင့်အဘိဇ္ဇာလည်းမဖြစ်တော့ဒေါမနတလည်းမဖြစ်တော့ဘဲနဲ့မုတ်တေမုတ္တမတ္တံဘဝိတ္တိနာယင်နံကာမြတာဖြစ်တော့သည်ဆိုတဲ့ဖရာတရားအတိုင်းနေလိုက်နိုင်တဲ့အတွက်အကုသိုလ်ငြိမ့်တယ်အဲ့ဒီလိုနေတာကိုတတိတရားဖြင့်ကိုယ့်ကိုယ်ကိုစောင့်တဲ့သူအရိယာတို့ဤတရားဖြင့်မိမိကိုယ်ကိုဆုံးမနေတဲ့သူလို့ခေါ်ရတယ်ရှာနဲ့အရသာထိတဲ့အချိန်မှလဲကိုစားတောက်နေသောအစာအတောက်တွေကနေထွက်လာတဲ့ချိုးချင်ဖန်ခငန်းဆက်ဆိုတဲ့အရသာလေးတွေရှာပေါ်မှာပေါ်လာတဲ့အခါအဲ့ဒီအရသာသည်ဟင်းရဲ့အရသာလည်းမဟုတ်ခဲပွဲရဲ့အရသာလည်းမဟုတ်စွမ်းရဲ့အရသာလည်းမဟုတ်ရတယုံဆိုတဲ့ယုတ်တရားသာဖြစ်သည်လို့ဆင်ခြင်လိုက်တဲ့အခါအရသာအားလုံးတို့သည်ရာဒာယုံယုတ်တရားသာဖြစ်၍ဒုက္ခသစ္စာသာဖြစ်သည်လို့ဆင်ခြင်လိုက်တဲ့အခါဒီအရာသာကိုရနေသောရှားအကြည်တက်ဖြစ်တဲ့ဇိဝပတာရသည်လည်းပဲငါအရာသာရနေတာလည်းမဟုတ်ဒီဇိဝပတာရသည်သာအရာသာရနေတာအဲ့ဒီဇိဝပတာရသည်ပတာဒယုတ်သာဖြစ်သည်ဒုက္ခသစ္စာသာဖြစ်သည်လို့ဆင်ခြင်လိုက်တဲ့အခါဒီအရာသာယုတ်နဲ့ရှာနဲ့သူတို့ကိုမှီပြီးတော့ဖြစ်တဲ့အရသာသိစိတ်ကလည်းငါသိတာမဟုတ်ဘူးအာယုံယုတ်နဲ့ဝိတုယုတ်ကိုမှီ၍ဖြစ်သောသိစိတ်ဤဟူသောဝိညာဏခန္ဓာနံတရားသာဖြစ်သည်ဒုက္ခသစ္စာသာဖြစ်သည်လို့ဆင်ခြင်လိုက်တဲ့အခါအရသာကြောင့်အဘိဇ္ဇာလည်းမဖြစ်ဒေါမနတလည်းမဖြစ်ဘဲနဲ့မုတေမုတ္တမတ္တံဘဝိတ္တိဆိုတဲ့ဘုရားစကားတော်အတိုင်းအရသာထီတဲ့အချိန်မှာအယတာထီကာမြတာအယတာတိကာမြတာဖြစ်သည်ဆိုတဲ့အခိုက်အတန့်မှာပဲပြီးတဲ့အတွက်အကုသိုလ်မဖြစ်ပဲငြိမ့်တယ်အဲ့ဒါကိုအရိယာတို့ဤတရားဖြင့်မိမိကိုယ်ကိုဆုံးမတယ်လို့ခေါ်ပါတယ်ခန္ဓာကိုယ်နဲ့ဘုဒ္ဓဘာယုံတို့ထီတဲ့အချိန်မှာလည်းဒီအတိုင်းပဲလက်နဲ့ပဲထီထီခန္ဓာကိုယ်နဲ့ပဲထီထီခေါင်းနဲ့ပဲထီထီခြေထောက်နဲ့ပဲထီထီထီသည်မြအရာတွေအကုန်လုံးဟာဘုဒ္ဓဘာယုံယုတ်တရားသာဖြစ်သည်ဒုက္ခသစ္စာသာဖြစ်သည်လို့ဆင်ခြင်လိုက်တဲ့အခါခန္ဓာကိုယ်မှာဥက္ကောင်းကနေခြေပြားအထိအစိုတတ်ရှိတဲ့နေရာတွေထိရင်ထိမှန်းသိတဲ့နေရာတွေဟာကာယပတာဒယုတ်တာဖြစ်သည်ငါလည်းမဟုတ်ငါခန္ဓာကိုယ်လည်းမဟုတ်ကာယပတာဒယုတ်တာဖြစ်သည်ဒုက္ခသစ္စာသာဖြစ်သည်လို့ဆင်ခြင်လိုက်တဲ့အခါအဲ့ဒီလိုအထိတွေ့နဲ့ထိပြီးတော့ထိသိစိတ်ဖြစ်သွားတဲ့အခါဒီထိတိစိတ်ဟာငါသိတာလည်းမဟုတ်ဝိညာဏခန္ဓာနံတရားသာဖြစ်သည်ဒုက္ခသစ္စာသာဖြစ်သည်လို့ဆင်ခြင်လိုက်တဲ့အခါအဘိဇ္ဇာဒေါမနတာမဖြစ်ဘဲအကုသိုလ်ငြိမ့်သွားတာကိုအရိယာတို့ဤတရားဖြင့်မိမိကိုယ်ကိုဆုံးမတဲ့သူလို့ခေါ်တယ်စိတ်နဲ့အတွေးကြံတွေတွေးကြံတဲ့အခါမှာလဲအတွေးကြံတို့သည်ဓမ္မယုံတရားသာဖြစ်သည်
စိတ်သည်နန္တရာတာဖြစ်သည်ထိုနှစ်ခုဆုံ၍ဖြစ်တဲ့တွေးသည့်စိတ်သည်နန္တရာတာဖြစ်သည်ထိုတရားအားလုံးသည်ဒုက္ခသစ္စာတာဖြစ်သည်လို့ဆင်ခြင်လိုက်တဲ့အခါအဘိဇ္ဇာဒေါမနတာမဖြစ်ဘဲအကုသို့မဖြစ်ငြိမ်းချမ်းသည်အဲဒီလိုနေတဲ့ပုဂ္ဂိုလ်ဟာမိမိကိုယ်ကိုအရိယာတရားနဲ့ဆုံးမတဲ့ပုဂ္ဂိုလ်ကိုခေါ်တယ်ဒါကိုတံဝရငါးပါးတဲ့ကတတိတံဝရလို့ခေါ်တယ် နောက်တကတတိနဲ့စောင့်ပြီးတဲ့အခါပညာနဲ့စောင့်ယာနိသောတာနိလောကသမိန်လောကမှာမောဟအရင်ဒေါသအရင်အစတဲ့အကုသို့အရင်တွေရှိကြတယ်တတိစောင့်ထင်းတဲ့တတိတရားသည်ဒေသံထိုတရားတို့ကိုနိဝရဏံတားမြစ်တယ်အဲ့ဒီအကုသို့တွေကိုတားမြစ်၍သောတာနံတံဝရံပြုမိဘုရားရှင်က မောဟအစရှိသောအကုသို့အရင်တွေကိုစောင့်ထင်းခြင်းကိုဟောကြတယ်ပညာရာပညာတရားဖြင့်အေတေအဲ့ဒီအကုသို့တရားတွေကိုပိတိယရိပိယာအေလို့ဆိုတဲ့တရားဒေသနာမှာပညာဖြင့်စင်ခြင်းစင်ခြင်းပြီးတော့အကုသို့တရားတွေကိုဖြစ်မလာအောင်ပိတ်ပိတ်ပစ်တာမျိုးကိုညာနတံဝရဉာဏ်ဖြင့်စောင့်ထင်းတယ်လို့ခေါ်တယ်အဲ့ဒီလိုဉာဏ်လေးစင်ခြင်းပြီးတော့ လောဘဖြစ်လာရင်လေလောဘဖြစ်တယ်လို့သိပေး၍လောဘသည်အကုသို့သာဖြစ်သည်ခဏဖြစ်၍ခဏပြတ်သည်မမြဲပေဆင်းရဲတယ်အစိုးမရလို့ဉာဏ်တွေကိုစင်ခြင်းမှုတက္ခာတက္ခာလုတ်လိုက်တဲ့အခါလောဘချုပ်သွားလိမ့်မယ်ဒေါသဖြစ်လာတဲ့အခါမှာလည်းအဲ့ဒီဒေါသကိုဒေါသသည်နန္တရာတာဖြစ်သည်ကုံဆုံးတက်တဲ့အတွက်ကြောင့်မမြဲပေထိုဒေါသသည်ဖြစ်ပြီးပြတ်တဲ့အတွက်ကြောင့်ဆင်းရဲတာဖြစ်သည် အခုထွက်နေတဲ့ဒေါသသည်ပုဂ္ဂိုလ်တ attva လည်းမဟုတ်ငြင်းခြင်းအစရှိတဲ့အနှစ်လည်းမရှိတဲ့အတွက်ကြောင့်အစိုးမရအနတ္တာသာဖြစ်သည်လို့ဉာဏ်ကိုသုံးလိုက်တဲ့အခါအဲ့ဒီဒေါသချုပ်သွားတယ်ဖြစ်တဲ့အကုသို့မှန်သမျှကိုဉာဏ်နဲ့စင်ခြင်းစင်ခြင်းပြီးတော့လက္ခဏာ၃ပါးတင်ပြီးတော့ရှုလိုက်ခြင်းအပြင်အကုသို့ကိုပိတ်ပလိုက်တဲ့အခါညာနတံဝရဉာဏ်ဖြင့်စောင့်ထင်းတယ်လို့ခေါ်တယ်အဲ့
ါ်တယ်လို့ဟောပြထားတယ်နောက်တစ်ခါခန္တီသံဝရသီခံခြင်းဖြင့်စောင့်ထိန်တာသီခံခြင်းဖြင့်စောင့်ထိန်တယ်ဆိုတဲ့အခါမှာခမောဟောတိတိတ္တတာဩနတ္တာအချံအဘူးအစရှိသည်တို့ကိုသီခံခြင်းမှတ်ခြင်းနေဘူးမွေကင်းတန်အစရှိတဲ့အတွေ့အထိတို့ကိုချမ်းသာခြင်းအဲ့ဒီအတွေ့အထိတို့ကိုသီးခံခြင်းနောက်တစ်ပံမကောင်းသဖြင့်ကြောက်ရွံ့လာတဲ့မိမိရဲ့ယောဂါများမခံမရနိုင်အောင်ဖြစ်သောအနာယောဂါဝေဒနာများအသက်ပါသေးသည့်အထိဒုက္ခပေးသောဆင်းရဲဝေဒနာများအဲ့ဒီဝေဒနာတွေကိုလည်းသီးခံနိုင်ခြင်းနောက်ဆုံးကိုယ်နဲ့ပတ်သက်၍မကောင်းသဖြင့်ပြောဆိုကြသောစကားများကြံကြံတန်တန်ပြောဆိုကြသောစကားများကိုသီးခံနိုင်ခြင်းဆိုတဲ့သဘောဖြင့်သီးခံခြင်းခန္ဓာကိုသုံး၍ကိုယ့်ကိုယ်ကိုအာကုသို့မဖြစ်အောင်စောင့်ထိန်တာကိုခန္ဓာတံဝရလို့ခေါ်တယ်။အဲ့ဒီခန္ဓာတံဝရနဲ့ကိုယ့်ကိုယ်ကိုစောင့်ထိန်တာဟာအရိယာတို့တရားဖြင့်မိမိကိုယ်ကိုဆုံးမတယ်လို့ခေါ်တယ်။နောက်တစ်ခါဝိရိယတံဝရဝိရိယတံဝရဖြင့်လုံလာပြုပြီးတော့အာထုတ်တယ်ဆိုတဲ့နေရာမှာအလုံးစုံသောအကုသိုလ်တရားတို့မဖြစ်အောင်မိမိကိုယ်ကိုစောင့်ထိန်တာမျိုးကိုခေါ်တယ်။ကာမဝိတ္တဖြစ်လာတယ်။ကာမဝိတ္တဖြစ်လာရင်လက်မခံဘူး၊ကင်းအောင်လှုပ်ပစ်လိုက်တယ်။နောင်တစ်ချိန်မဖြစ်အောင်ကြိုးစားပစ်လိုက်တယ်။အဲ့ဒါဝိရိယတံဝရပဲ။ဖြာဘာဒဝိတ္တဆိုပြီးဒေါသတွေဖြစ်လာတဲ့အခါမှာနာတိဝါဒေတိလက်မခံဘူး။ဗျံတိကရောတိကင်းအောင်လှုပ်ပစ်လိုက်တယ်။ဝိနောဒေတိဖြောက်ပစ်လိုက်တယ်။အနာဘာဝံကမေတိနောင်တစ်ချိန်ပြန်မပေါ်အောင်ကြိုးစားပလိုက်တယ်အဲ့ဒါဝိရိယတံဝရပဲဝိဟိန္ဒဝိတ္တပေါ်လာရင်လည်းလက်မခံထားဘူးဒါဟာဝိဟိန္ဒဝိတ္တဖြစ်တယ်မမြဲဘူးဆင်းရဲတယ်အဆိုးမရဘူးဆင်ကျင်ပြီးတော့ဖြောက်ပလိုက်တယ်နောင်တစ်ချိန်မဖြစ်အောင်ကြိုးစားလိုက်တယ်အဲ့ဒါဝိရိယတံဝရလုံးလာစိုက်ပြီးတော့ကိုယ့်ကိုယ်ကိုစောင့်ရှောက်တာပဲဝိရိယစိုက်ပြီးတော့ကိုယ့်ကိုယ်ကိုကာယဒုစရိုက်မဖြစ်အောင်စောင့်ရှောက်တယ်ဝိရိယစိုက်ပြီးတော့ကိုယ့်ကိုယ်ကိုမဟုတ်တဲ့အကုသိုလ်စကားတွေပြောမထွက်အောင်လိန်ချင်းဂုံးတိုက်ချင်းကြမ်းကြမ်းတန်တန်ပြောချင်းစတဲ့
အကုသိုလ်စကားတွေမပြောအောင်စောင့်ရှောက်တယ်မိမိကိုယ်ကိုစိတ်ထဲမှာလည်းပဲအကုသိုလ်အတွေးအကြံတွေမဖြစ်အောင်စောင့်ရှောက်တာဒီလိုစောင့်ရှောက်တာကိုဝိရိယတန်ဝရလို့ခေါ်တယ်အဲ့ဒီလိုနဲ့ဝိရိယတန်ဝရအပါအဝင်တန်ဝရ၅ပါးတို့ဖြင့်မိမိကိုယ်ကိုစောင့်ထိန်နေမယ်ဆိုပါကသူတော်ကောင်းတို့ရဲ့တရားဖြင့်ကိုယ့်ကိုယ်ကိုဆုံးမတဲ့သူလို့ခေါ်တယ်နောက်ပါဟနာတရား၅ပါးနဲ့မိမိကိုယ်ကိုဆုံးမတဲ့သူပါဟနာတရားဆိုတော့ပယ်တယ်ဆိုတဲ့သဘောရှိတယ်တရားအထုတ်တဲ့သူဟာအကုသိုလ်ကိုပယ်တယ်ဘလို့ပယ်တယ်လဲဆိုတော့နာမရူပပြိစေရာတိသူနံယုတ်ကိုပိုင်းခြား၍မြင်ခြင်းစတဲ့ဉာဏ်တရားတွေဟာဝိပဿနာဉာဏ်နဲ့သူအဲ့ဒီဝိပဿနာဉာဏ်တွေမှာပฏิပက္ခဘာဝတော်သူ့ရဲ့စန့်ကျင်ဘက်ဖြစ်တဲ့တရားတွေကိုဒီပါစီမီဟာလောကိနေဝလောကမာတာလင်တမတ်တာအမိုက်မောင်ကိုပယ်ဖြောက်သလိုမျိုးပဲဝိပဿနာဉာဏ်တွေကလည်းပဲစန့်ကျင်ဘက်တရားတွေစန့်ကျင်ဘက်တရားတွေကိုပယ်၍ပယ်၍အလင်းရစေတယ်အဲ့ဒီလိုပယ်တဲ့အခါမှာတေနတေနဝိပဿနာဉာဏေနထိုထိုသောဝိပဿနာဉာဏ်ဖြင့်တတတတအနတ္ထတထိုထိုသောအကျိုးမဲ့တရားတို့ကိုပဟာဏံပယ်ပါတယ်ဝိပဿနာဉာဏ်တစ်မျိုးကအကျိုးမရှိတဲ့တရားတစ်ခုကိုပယ်တယ်ဝိပဿနာဉာဏ်တစ်မျိုးကအကျိုးမရှိတဲ့နောက်ထပ်တရားတစ်ခုကိုပယ်တယ်အဲ့ဒီလိုပယ်ပယ်ပြီးတော့ကိုယ်ကိုယ်ကိုဆုံးမတယ်ဒီတော့နာမရူပဝဝဌာနေနဝင်လေသည်ယုတ်ဖြစ်တယ်သူ့ကိုသိနေတဲ့စိတ်ကနံဖြစ်တယ်လို့အဲ့ဒီလိုယုတ်နဲ့နံခွဲခြားပြီးတော့မြင်တဲ့အခါတက္ကာယဒိဋ္ဌိယတက္ကာယဒိဋ္ဌိကိုပယ်တယ်တတဝါဆိုတဲ့အမြင်အလွဲဒိဋ္ဌိကိုပယ်တယ်ဒါကြောင့်ဝင်လေသည်ယုတ်သိစိတ်သည်နံထိုစိတ်နှင့်ရှင်သောခံစားမှုသည်ဝေဒနာခန္ဓာနံထိုစိတ်နှင့်ရှင်သောမှတ်သားမှုသည်တင်ညက်ခန္ဓာနံထိုစိတ်နှင့်ရှင်သောစေ့စော်မှုသည်သင်္ခါရခန္ဓာနံလို့ယုတ်နံခွဲခြားပြီးတော့ကြည်နေသောအဖြစ်တက္ကာယဒိဋ္ဌိကိုပယ်တယ်ပစ္စယပရိကေနအကြောင်းကိုပြန်လဲဆင်ခြင်းခြင်းအဖြစ်ဒီဝင်လေသည်ကရဇကာယတိဟုသောခန္ဓာကိုနှကောင်းပေါက်စိတ်တိဟုသောအကြောင်းကိုဆွဲပြီးတော့ဖြစ်တယ်ဒီဝင်လေယုတ်ဟာအတိတ်ကအဝိဇ္ဇာတဏ္ဏကံကြောင့်ဖြစ်၍ပစ္စုပန်မှာစိတ်ကြောင့်ဖြစ်တယ်စသည်ဖြင့်အကြောင်းကိုသိသိတတ်တဲ့ဉာဏ်သို့မဟုတ်ပဋိစ္စသမုပ္ပါဒ်ကိုနားလည်သောဉာဏ်အဲ့ဒါကိုကြကြနာနာရရင်အာဟေတုဝိသမဟေတုဒိဋ္ဌိနံအကြောင်းမရှိဖြစ်ကြတဲ့ဆိုတဲ့အာဟေတုဒိဋ္ဌိမျိုးအကြောင်းတရားမငြိညွတ်ဖဲလဲဖြစ်ကြတယ်လို့စွဲတဲ့ဝိသမဟေတုဒိဋ္ဌိမျိုးတို့ကိုပယ်ပါတယ်ဒါကြောင့်ဒီယုတ်ဟာဘယ်အကြောင်းကြောင့်ဖြစ်တယ်ဝေဒနာသည်ဘယ်အကြောင်းကြောင့်ဖြစ်တယ်စသည်ဖြင့်အကြောင်းအကျိုးသေးသေးချာချာသိလာတဲ့ဉာဏ်ကိုရပြီဆိုရင်အာဟေတုဒိဋ္ဌိဝိသမဟေတုဒိဋ္ဌိတို့ကိုပယ်တယ်တတ်သေးဝအပရဘာကိနအဲ့ဒီအနောက်မှာဆိုရင်ကင်ခာဝိတရဏေနကင်ခာဝိတရဏဝိတုဒ္ဓိဆိုတဲ့ကင်ခာဆိုတဲ့ယုံမာခြင်းကိုပယ်တဲ့ဉာဏ်ကိုရမယ်ဒါကယုတ်ဒါကနံဒါကယုတ်ဖြစ်ခြင်းဒါကယုတ်ချုပ်ခြင်းဒါယုတ်ဖြစ်ကြောင်းတရားဒါရုပ်ချုပ်ကြောင်းတရားစသည်ဖြင့်ကြကြနာနာသိတယ်အဲ့ဒီလိုသိတဲ့အတွက်ဝင်လေသည်ရုပ်ဖြစ်သည်ထွက်လေသည်ရုပ်ဖြစ်သည်သွားခြင်းသည်ရုပ်ဖြစ်သည်ထိုင်ခြင်းသည်ရုပ်ဖြစ်သည်စသည်ဖြင့်ရုပ်တို့ကိုသိ၍ပထဝီဓာတ်သည်ရုပ်ဖြစ်သည်အရေဓာတ်သည်အာဘောဓာတ်ရုပ်ဖြစ်သည်အပူဓာတ်သည်တေဇောဓာတ်ရုပ်ဖြစ်သည်လေဓာတ်သည်ဝါယောဓာတ်ရုပ်ဖြစ်သည်စသည်ဖြင့်၎င်းရုပ်တို့ကိုသိ၍ထိုရုပ်တို့သည်အဝိဇ္ဇာတဏ္ဏကံတိဟုသောအတိတ်အကြောင်းကြောင့်ဖြစ်၍ပစ္စုပန်မှာအာဟာရကြောင့်ဖြစ်သည်ပစ္စုပန်မှာလည်းပဲထင်ရှားမရှိသေးသောရုပ်တစ်ခုထင်ရှားဖြစ်ခြင်းဟာရုပ်ဖြစ်ခြင်းဖြစ်သည်လို့ရုပ်ဤဖြစ်ခြင်းမှာဖြစ်ကြောင်းနဲ့တကွအင်္ဂါ၅ရပ်ဖြင့်သိတယ်ရုပ်ချုပ်တဲ့နေရာမှာလည်းပစ္စုပန်မှာထင်ရှားဖြစ်နေသောရုပ်ဤကုန်ဆုံးသွားခြင်းဟာရုပ်ဤချုပ်ခြင်းပဲပစ္စုပန်မှာအဝိဇ္ဇာတဏ္ဏနဲ့ရှင်တဲ့ကံတွေကိုမပြုတော့တဲ့အတွက်ဝိဇာတနာကံပစ္စုပ္ပန်မှာချုပ်ရင်အနာဂတ်မှာရူပခန္ဓာမရတော့ဘူးအနာဂတ်ဘဝမှာရူပခန္ဓာမဖြစ်တော့ပဲချုပ်တယ်ပစ္စုပ္ပန်မှာအာဟာရချုပ်ရင်ဒီရုပ်ကချုပ်တယ်အဲ့ဒီလိုရုပ်ချုပ်တဲ့နေရာမှာလဲချုပ်ကြောင်းနဲ့တကွာချုပ်ချင်းအင်္ဂါ၅ရပ်ဖြင့်ရုပ်ပြက်ခြင်းကိုသိတဲ့အခါကြာကြာနာနာဒါရုပ်ဒါနံဒါကဖြစ်ကြောင်းဒါကချုပ်ကြောင်း
Dilo Tireka, Yomatan the Yamashito, a dwell, Genka Witter and Nanyampe, Katangati Baweta, Tolo Dolo Pieta, Wisi Kesago Pere. Kalaba, the Mother Nina, a day a naga pisoban, go in dandam, go about dandam. Yonyan do yo, Mimia do yo. Chandando yo, Tame with yo, Wema dido yo, Anima dido yo, Sadipian, Satata na dupian, To Satata na loma, Pieto yo aboundi, Mamiejabi, Sinjai, Sadipian, Anisa doga, Nata, Lakana, Timbido, Tonta, Nijinha, Kalapa, Tamatanayan, lo corre, Erilo, Satata na the loma, she do yo, Satata na the loma, she do, Widena, Satata na the loma, she do, Kanangava dodi. Mamieja Bailo, a bong a soup apian, don't the Saint Jenna, Calaba, Damadanan, go yame, so yen, a ham, ma mandi, Kahada, Nadi Udo, Nai Osa di Udo, Dana mana, a soerico, pere. Maga maga, wawutanina, ma hoti, mamma hoti, Chintin dotia, a man pity, Lanlue pity, sati pian, Erilo, tita do, a maga, maga, tenya ya. Lamango tido nyampe, lamma hoti ma, lam hoti, a gemma hotago, a gem hoti lo, matinade, tenyago, tenya amago, penangle. Udia tatanena, yotian nandiadui, a pico, miendo apia, osira titia. Tabi bama, pisia, malodobu, piata, belo, yure, osira titigo, pere. Yon nandui, a pico, miendo apia, waya tatanena. Tatada titia, tatawa miere lo yudo, tatada titico pere. Paya tatanina, pitchin piacendota, nisa caniade, a dredge, pian, pia oma bala lo, pego, miene, nyam chilla, be so ye, ta paye, pene, togua pieto, the boma, avia, tenya ya, pay machine wulo, tenere, a swim yodigo, penine day. Adi no one, yango ya labi, yo nanda ma, madam ya, mamiebu. Yonanda ma, madam ya, sinyede, a so mea bulo, miende, artinoa nyango yame, so yen, atta da, tenya ya, ta ya tate, tenya myogo, pere. Nebita nuba the naya, a man da mien lo, nyingwe la de aka, tamamu, machido de aka, a be ready tenya ya, a long willy or tate, tenya go, pere. Erilo, mamie sinyere, miema miare, a dredger, matueta do bene, lumia lo la de aka. Mosi to Kamiata, Nyanina, Lumia, Lodo, Wibatana, Nyampian, Ame, Ah, Mosi to Kamata, ya, Malumia, Lodo, a soerigo, pere. Date, date, amatam, bawe the dim, Yangamia, two day, two damatam, bawe the di, Jaga, Mian, and Nina, and Labi, so ye, Ubika, Nyanina, Ubika, Neda, Nedo, Nyan, eh, Pies on the Aka, Tomaho, Tenka Rubika, Nyam, Tenka, Tiarugo, a thin apienda, shoe ye, Chichen Mongi Machi. Say Chanda Jin, say Sinya Jin Machido Bene, Ti Yonda, Tini de Aka, Anupikaya, Lilu Machu Nijan, the Botayadogo, Penide. Anu Lomina, Anesa Dokabes, Taka Taka, Sinjan Yimpin, Menin Leonide, Anu Loma Nyango Yala de Aka, Dama Titi Yam, Diana Ti Nebido, A Jango Josa Bido, Mine de Aka, Nebane, Nepan Night, Badi Loma Bawada. San Jembe, the Botayadogo, Pay Nine Balime. Good Rabuna, Buddhas in Anuego Pieta, Good Rabunyampian, Tenkara Nimeta Kahada, Tenkara Namedogo, Soe Yu Jengo, Bahanam, Pay Balime. Erilu, Pay Dabido, Nyantaku Pieta Kama, Tayatakugo, Pay Nijin. Ubama, Pichengo, Miene Chema, Osita Titigo, Payjin. Pichengo, Miene Chema. Tatata titigo, pejin. Paya nyango yare a kama, abia denyago pejin. Adinoa nyango yare a kama, adata denyago pejin sadipin. Sanya sanya wibadana nyanli, porre chema. Sanya sanya sanjemba agudogo, pe lai chenha, tringapahano corre. Erilo tringapahande, gogogo, soma nijinha, ria tamapin, gogogo, soma nidilo corre. We can bana bahan soda garo Ubazara, tamari, abana tamari sode, ditamari murine, ja ja le Yema, yemo yenidigo, quana capido, nominate the lobe,
ထက်ခါထက်ခါသွန်းနေတယ်လို့မျိုးဥပဇာရသမားတွေအပနာသမားတွေဆိုတဲ့ကြာကြာရတဲ့သမားတွေနဲ့ပယ်နေတာမျိုးတွေဒေသန်ဒေသန်နိဝရဏာတိဓမ္မာနံကာမစ္ဆန္ဒအစရှိတဲ့နိဝရဏတွေကိုပယ်၍ပယ်၍တနေ့လုံးနေနေတာမျိုးကိုဝိကံပနာပဟံလို့ခေါ်တယ်။အဲ့ဒီဝိကံပနာပဟံနဲ့ကိလေသာပယ်ပြီးတော့နေတာကိုလေအရိယာတို့ဤတရားဖြင့်ကိုယ့်ကိုယ်ကိုဆုံးပါတယ်လို့ခေါ်ပါတယ်။အရိယာမတ်၄ပါးတို့ဖြင့်ဆိုင်ရာဆိုင်ရာကိလေသာတို့ကိုအပြည့်သက်ပယ်သက်ခြင်းကိုတော့သမုတ်စေတာပဟံနောင်တစ်ချိန်မဖြစ်တော့အောင်ဒိဋ္ဌိဝိသိကိစ္စအစရှိသောတရားတို့ကိုအကျွင့်မဲ့ပယ်ဖြတ်လိုက်တာကတော့သမုတ်စေတာပဟံလို့ခေါ်တယ်။မဉဏ်ကိုရာသွား၍သမုတ်စေတာပဟံဖြင့်ကိလေသာပယ်တာကလည်းအရိယာဓမ္မဖြင့်ကိုယ့်ကိုယ်ကိုဆုံးပါတယ်လို့ခေါ်တယ်။ဖလက်ခဏေဖို့ခဏမှာမက်ပြီးလို့ဖို့ခဏရောက်တဲ့အခါမှာကိလေသာနံကိလေသာတို့၏ပဋိပတ္တတထံငြိမ့်စေခြင်းကဖြစ်တဲ့ပယ်ခြင်းကတော့မက်နဲ့ပယ်ပြီးတော့ကိလေသာကိုဖို့ဖြင့်တဖန်ငြိမ့်စေခြင်းကတော့ပဋိပတ္တတိပဟံလို့ခေါ်တယ်။အဲ့ဒီပဟံဖြင့်ကိလေသာကိုငြိမ့်စေတာကလည်းအရိယာတရားဖြင့်ကိုယ့်ကိုယ်ကိုဆုံးပါတယ်လို့ခေါ်ပါတယ်။အဲ့ဒီကမှတပ္ပသင်္ကတနိတ္တတ္ထအလုံးစုံသောသင်္ကတတရားတို့မှလွတ်မြောက်ရာဖြစ်တဲ့ပဟိနတပ္ပသင်္ကတံအလုံးစုံသောသင်္ကတတရားများဖြစ်ကြတဲ့ခန္ဓာ၅ပါးယုတ်နံတရားတို့ကိုစွန့်ပဲလိုက်၍နိဗ္ဗာန်ံနိဗ္ဗာန်မျက်မှောက်ပြုခြင်းကတော့နိတ္တရဏပဟာနံလို့ခေါ်တယ်။နိဗ္ဗာန်ကိုအပြည့်သက်မျက်မှောက်ဆိုင်သွားတဲ့အချိန်မှာနေသရဏဗဟာနံထွံ့မြောက်ခြင်းဖြင့်ကိလေသာကိုပယ်ခြင်းဆိုပြီးရှိတဲ့အတွက်ကြောင့်အဲ့ဒီပဟံ၅ပါးဖြင့်ကိုယ့်ကိုယ်ကိုဆုံးမခြင်းဟာအရိယာတို့၏တရားဖြင့်ကိုယ့်ကိုယ်ကိုဆုံးမတယ်လို့ခေါ်တယ်။ဒါကြောင့်မလို့အရိယာပုဂ္ဂိုလ်တို့ကိုဉာဏ်ဖြင့်မြင်တတ်တဲ့ပုဂ္ဂိုလ်ဆိုတာဒီလိုတံဝရ၅ပါးဗဟာန၅ပါးတို့ဖြင့်အရိယာတို့ကျင့်တဲ့တရားတွေကိုကျင့်မှအရိယာပုဂ္ဂိုလ်ကိုမြင်တာအဲ့ဒီတရားတွေကိုကျင့်၍ဒီတရားတွေကိုမြင်မှဖရာကိုမြင်တာလို့ခေါ်တဲ့အတွက်တရားနာသူပေါင်းသူတော်ကောင်းတို့သည်လည်းမြတ်စွာဘုရားကိုဉာဏ်ဖြင့်မြင်နိုင်ရအောင်အရိယာတရားဖရာရှင်ရဲ့တရားဖြစ်တဲ့တံဝရ၅ပါးပဟာန၅ပါးတို့ကိုကျင့်ကြံရင်ဖြင့်တရားမြင်နိုင်ကဖရာမြင်နိုင်သူများဖြစ်ကြပါစေကုန်တည်း